ဒီမေတ္တာတုတ်နေကုန်ပေါ့ဗျာဒိဋ္ဌိသအနုပက္ခမဒီလောဓာတနိနာတံပန်နောเนี่ยဒီလိုပြောတယ်မဟုတ်လားဗျာဒိဋ္ဌိသအနုပက္ခမမိစ္ဆာဒိဋ္ဌိကိုဖယ်ရှားပြီးတော့တီလောတီလာတွေကျင့်တယ်ဆိုရယ်ဟုတ်ကဲ့တီလောဓာတနိနာတံပန်နောဓာတနာရှိရှိနဲ့ပြည့်ပြည့်စုံစုံနဲ့တီလာတွေကိုကျင့်တယ်တဲ့เนาะတီလောဓာတနိနာတံပန်နောကာမေတုဝိနယခေတံဟောကာမတွေကိုသူပယ်သွားတယ်တဲ့ကာမေတုဝိနယကိရာနဟိဇာတုကဗတေယဘူနာရီတိနောက်ထပ်ဇာတိပဲဖြစ်တော့နောက်ထပ်ဇာတိဖြစ်တော့နောက်ထပ်ဇတ်မဝင်တော့ဘူးလို့ဒီလိုဆိုတာပေါ့ဗျာကဲဒါအိဗံရောက်တာလို့ပြောတာပဲမဟုတ်လားဟုတ်ပါအဲ့နိဗ္ဗာန်ရောက်တာဆိုတော့ဒီမေတ္တာတရားကအရိယတရားမို့လို့ရောက်တာပေါ့နော်ဟုတ်ပါအရိယတရားဖြစ်အောင်ဒီမေတ္တာတရားဘာတွေတုံးလို့မေးရင်ဟောမေတ္တာအချက်လက်ပေါင်း35ချက်ရှိတယ်ဗျာနော်ဟုတ်ပါ35ချက်ကဘာလို့ဆိုတော့ကရဏီယာဘထကုတလေနာယန္တတန်တံပဒံဘိသမိစတက်ကောတစ်ချက်မှန်ပါဥစုတစ်ချက်တူစုတစ်ချက်သူအစောဆတ္တဆိုတစ်ချက်၄ချက်ရှိတာเนาะအဲ့ဒီလိုနဲ့အချက်ပေါင်းဟာသူအစောဆတ္တမုတုအနာတိမာနီတန်တုသကောဆသူရောဆအပကိသောဆတန်လောကဟုတ်တိတန်တင်းတရောဆနိဘကောဆအပကဘောကုလေတ္တနာနုခေတောနသခုဒ္ဓမာသရေကိတိဆိုသုတ်သွားပြီဟုတ်ပါ15ချက်ရောက်သွားပြီဟုတ်ပါအဲ့15ချက်ကျင့်ရမှာလို့ပြောတာဟုတ်ပါအဲ့15ချက်က15ချက်လုံကျင့်ရမှာမဟုတ်ပါဘူးပေါ်တဲ့ဟာကျင့်ရမှာပေါ့နော်အော်ဥပမာတူမယ်ခမရမစွန်းနိုင်နေဘူးကျုပ်ကစွန်းနိုင်နေဆိုရင်ခမရကိုဂူနီရမှာမဟုတ်လားဟုတ်ပါဗျာအဲ့ဒါတက်ကပဲဗျာနော်အော်ဥပမာတူနေမကောင်းနေတဲ့သူကလူနာသူ့ဘာယောဂဖြစ်မှမသိဘူးဆိုတော့ခင်ဗျားတို့ဆရာတယောက်ရောက်ခေါ်ပြီဆိုရင်ခင်ဗျားတို့ကဟိုတဲ့အဲတိထတယ်မဟုတ်လားတော့ဒါဘာဖြစ်လို့ဖြစ်တာပဲဆိုတော့သူ၄နှစ်တလောက်၄နှစ်ပဲလဲဖြစ်ရင်ဖြစ်မယ်မှန်ပါသူ၄နှစ်နိုင်တဲ့ပို၄နှစ်တာလဲဖြစ်ရင်ဖြစ်မယ်နော်အဲ့လိုဆိုတဲ့အခါကျကိုကသွားနိုင်တဲ့သူသူကမသွားနိုင်တဲ့သူမဟုတ်လားအဲ့လိုဆိုတော့မသွားနိုင်တဲ့သူကိုသွားနိုင်တဲ့သူကကူတာဟာမေတ္တာပဲဟောဟုတ်တက်ကောဒါတက်ကဘက်ကမေတ္တာပေါ့နော်မှန်ပါဥစုဆိုတော့ကုစုဆိုပြီးတော့အဲတချို့ဆရာဝန်နေဆိုရင်လူနာတွေကိုဒါငောက်တတ်တယ်နော်မှန်ပါဗျာအဲငောက်တတ်တယ်ဆိုရင်တော့ဒါနှုတ်မဖြောက်တာလို့ပြောကြဆိုနော်မှန်ပါဗျာအဲ့လိုဟိုနဲ့ခါရပိုက်ဆံနေလည်းပဲဖိတောင်းကျင်လည်းတောင်းလိုက်တယ်ပေါ့ဗျာနော်မှန်ပါဗျာသူ့ရှိတာမရှိတာပေးစရာရှိတာမရှိတာကတော့တွတ်တာပေါ့မယ်ကွတ်တာပေါ့မှာမဟုတ်ပဲဆိုပြီးတော့ကိုရကျင်တယ်လို့တောင်းတော့တာပေါ့ဗျာနော်မှန်ပါဗျာအဲဒါတွေဆိုရင်လည်းပြောလို့ဆိုတော့ဥစုမဖြစ်တာကာယဥစုပဲဖြစ်တာပေါ့နော်နှုတ်ကလည်းမဖြောက်မှတ်ဘူးလူရဲ့အနေထားလည်းမဖြောက်မှတ်ဘူးပေါ့နော်ဟုတ်ပါဩဒါဥစုမဖြစ်တဲ့ဥစုကဥစုဖြစ်ရင်မေတ္တာပဲဗျာနော်တကယ်လို့ကိုယ့်ရဲ့လူနာတယောက်ယောက်ကိုကိုယ်ကနေပြီးတော့တကယ်ကိုဖြောက်ဖြောက်မှတ်မှတ်ကလေးနဲ့သူနားလည်အောင်ကိုယ်ကပြောသွားလို့ရှိရင်ဒါတော့ဥစုပဲလို့ဥစုမေတ္တာပေါ့နော်မှန်ပါဗျာအဖျော်မြောင်မမကလေးနဲ့ကိုကနေပြုတ်မှုပြေတယ်။ तू ကပေးနိုင်တာနဲတယ်။ကိုကတကယ်သူမျက်စီတောင်းတာတော့များပေမဲ့လို့လေ तू ပေးနိုင်တဲ့အနေထားမရှိဘူးဆိုရင်ကဲပေးတဲ့ကြောက်ဝယ်ပေးသွားပါဆိုတော့ပြောပြီးဆိုရင်တော့ဟုတ်ပါဘူး။ तू ကဘယ်လောက်စိတ်ချမ်းသာသွားမလဲပေါ့ဗျာနော်။ဟုတ်ပါဘူး။ဟောဒါဆိုရင်တော့သူ့ဥစုလို့ပြောကြတယ်နော်။မှန်ပါဗျာ။ဟောဥစုကဥစုကကာယရဲ့ဝယ်စီတွေရဲ့ဖြောက်မှတ်တာကိုဥစု။နောက်စိတ်ဓာတ်ကပါဖြောက်မှတ်တာကိုသူ့ဥစု။ဟောအဲတက်ကရဲ့ဥစုရဲ့သူ့ဥစုရဲ့ဒုက္ခရှိတာပြီနော်မှန်ပါဗျာတော့သူဝစောစတာတဲ့သူကနေပြီးတော့အကြံဉာဏ်ပေးမယ်ဆိုတော့ဆရာရဲ့ဒါကြီးကတော့ဒီလိုပြောတာမကောင်းပါဘူးဒါကြီးကတော့ဒီလိုလုပ်တာမကောင်းပါဘူးလို့ဆိုရင်အေးပါဗျာနားထောင်ပါမယ်မကောင်းဘူးဆိုတာလည်းကျုပ်ကလည်းနောက်ဆွေတော့မလုပ်ဖက်နေရမှာပေါ့လို့ဆိုလိုတာတော့သူကကိုယ့်ကိုဆုံးမလိုက်တာလို့ပြောကြပါသူမှန်ပါဗျာအဲ့ဆုံးမလိုက်တာကိုကနေမင်းကလည်းငါ့ကိုသောမနေရမှာလားတဲ့လှုပ်လို့ရှင်ကတော့ဒါသူဇောဆတ်တာမဖြစ်ဘူးဟုတ်ပါဘူးဥပါရုပဲအာခင်ဗျာမိမနေပြီးတော့အာခင်ဗျာဟိုအရက်မတော့ပါနဲ့ဆေးလေးမတော့ပါနဲ့ပြောတယ်ဆိုရင်တော့အာဘေးတပါဆန်လို့ငါဆေးလေးကြိုက်လို့ငါဆေးလေးတောက်တာပဲနဲ့ဆိုတော့ဒါတော့သူစကားနားမထောင်တာပေါ့နော်ဟုတ်ပါဘူးသူပြောစကားနားမထောင်တာတကယ်တော့ဒါရန်လှုပ်တာပဲဟုတ်ပါဘူးအဲသူပြောစကားနားထောင်ပြီလို့ဆိုလို့ရှိရင်ဟာအေးကွာငါကြိုက်လို့တော့တောက်တယ်ပါမင်းပြောစကားကငါတမ်းမထောက်ဘူးမဟုတ်ပါဘူးတတ်နေသမျှအထိငါလိုက်နာပါမယ်လိုက်နာနဲ့အောင်ကြိုးစားပါမယ်နဲ့ပြောလိုက်လို့ရှိရင်ဒါကတော့သူစောစက်တာပေါ့သူစကားနားထောင်တာဆိုဒါကကိုကချစ်တာကိုဖော်ပြတဲ့ဟာပဲမဟုတ်လားမှန်ပါဗျာ
အဲ့ဒါမေတ္တာပဲဗျာနော်မှန်ပါဗျာတကယ်ကိုအဲ့ဒါလိုပြောရင်လည်းတယောက်တယောက်ချစ်ကြတာပဲလေနော်မှန်ပါဗျာသူဆောဆတ်တာမုဒုကိုကနေပြီးတော့နူးနူးညံ့ညံ့နဲ့တွားတယ်ပြီးတော့သူ့ဆက်ဆံတယ်ပေါ့နော်ဒါဆိုရင်လည်းမေတ္တာရှိလို့ပဲမုဒုအနတိမာနီဘယ်လိုမှမန်ထောင်တာမျိုးမလုပ်ဘူးပေါ့နော်မှန်ပါဗျာအဲအနတိမာနီသူဆောဆတ်တာမုဒုအနတိမာနီတန်တုသကောဆာတခါလဲစားတာပဲဖြစ်ဖြစ်ဝတ်တာပဲဖြစ်ဖြစ်နေတာထိုင်တာသုံးစရာဆွဲစရာပဲဖြစ်ရောင်းရောင်းရဲရဲနဲ့ပဲမှန်ပါဗျာသုံးဆောင်တယ်ပေါ့ဗျာမှန်ပါရနိုင်တာထက်ပိုးပြီးလိုချင်နေတာမဖြစ်ဖဲပေါ့နော်ရနိုင်တဲ့လောက်နဲ့ဂျင်းနဲ့နေတဲ့အနေထားပေါ့ဗျာနော်မှန်ပါဗျာကိုဝေးရတာတို့စားရတာတို့ပေါ့နော်မှန်ပါဒါသူဆောဆက်တာမုဒုအနာတိမာတိတတုတ်သကောစာသူဘရောစာပေါ့လို့တင်းလွှာလဲလွယ်လိုက်တာပေါ့နော်မှန်ပါဗျာအဲပေါ်လို့တင်းလို့ခက်တယ်ဆိုရင်တော့သူကပြောလိုက်ကိုကတခါလဲသူနဲ့ဆက်ကြက်ဘက်ကိုပဲပြောချင်တာမျိုးတွေကတချို့လေဘိုးဘွားတော်တွေကရှိတယ်မဟုတ်လားဗျာမှန်ပါဗျာအပြုတ်မူလဲအဲ့တိုင်းပဲအဲသူကတောက်သားရင်ကိုကမြောက်သွားချင်တာမျိုးလို့ပေါ့နော်ဟုတ်ပါအဲ့လိုမဟုတ်နဲ့ပေါ်လို့တင်းလို့လွယ်ဆိုတာသူတင်းတင်းညွတ်แท้ကိုပေါ့နိုင်တင်းနိုင်ပြောနိုင်ဆိုနိုင်တာမျိုးဒါသူပရလို့ခေါ်တာပေါ့ဗျာနော်မှန်ပါတယ်သူဘရောစာအဲတတုတ်ကောစာသူရောစာအပကိစောစာအပကိစ္စဆိုတာတခါလေအလုတ်တရားပြာလောခတ်မနေရဘူးပေါ့နော်တကယ်တော့ကိုလုတ်နိုင်တဲ့ဟာကိုကိုလုတ်တာလို့ဆိုတဲ့အခါကျတော့ကိုလုတ်တဲ့ဟာကိုအနေနဲ့မနိုင်မနှင်းနဲ့ခွေးတလုံးလုံးနဲ့နေနေတာမဖြစ်ရဘူးပေါ့နော်အဲ့လိုပေါ့တဲ့တခါလေအဲတအားကိုပင်ပန်းပြီးနေရလဲမဖြစ်ရဘူးပေါ့ဗျာအပကိစ္စဆိုတာကိစ္စဆိုတာကတော့ထောင်ရွက်စရာကိုအပဆိုတာကတော့နည်းနည်းနဲ့ပေါ့နော်နည်းနည်းနဲ့ပြီးအောင်ထောင်ရွက်ရမယ်ပေါ့ဗျာနော်ဟုတ်ပါဗျာ။ဟောဒါလည်းပဲသူနဲ့ဆက်လျင်းလို့ငါကွာမအားဘူးမင်းနဲ့လုံလန်းမင်းလာပြီးလုံတရားရတယ်ဆိုလို့ဖြစ်ဒါတော့အပကိစ္စမဟုတ်ဘူး။ငါလုံတရားများနေတယ်မင်းကငါအဲ့မခံနိုင်ဘူးလို့ပါလို့ဆိုရင်တော့ဒါအပကိစ္စမဟုတ်ဘူးပေါ့နော်။ဟုတ်ပါဗျာ။အဲတန်တုဒုက္ခသဒုဗရောသအပကိစ္စသတန်လောကဟုတ်တိဆိုတာတန်လောကဟုတ်တိဆိုတာကတော့အတက်မွေးမှုမှာကိုကနေပြီးတော့ပေါ့ပါပါမွေးရမယ်။ဟုတ်ပါဗျာ။ဟုတ်သူတမင်းစားဖို့ဝို့ဟိုနေထိုင်ဖို့အတွက်ပဲဆိုတဲ့အခါကျဒါကြီးကိုတခါတည်းကိုဘယ်လို့ထဲဘယ်လို့ကြီးကိုအတင်းဖြစ်ခြင်းလို့ဆိုပြီးတော့အတင်းလုံနေလို့ရှင်ကားတော့လည်းပဲဒါတန်လောကဟုတ်တိမဖြစ်ဘူးဆိုရင်တော့ဒီသူအဖြစ်ကွာစိတ်ကြီးစရာကောင်းလိုက်တာအလုတ်ရဲ့ကြေးကြုံဖြစ်နေတာပဲလို့ဆိုတာလည်းပြောရတာပဲမဟုတ်လားမှန်ပါအဲ့လိုမဟုတ်ဘဲနဲ့တန်လောကဟုတ်တိစာတကယ်ကိုအသက်မွေးမှုပေါ့ပါပါဖြစ်ရမယ်ပေါ့နော်မှန်ပါတန်တိန်တရီရောစားတယ်ကိုယ့်ရဲ့မျက်စိနားသာရှာကိုအပြောဆိုအပြုမှုနေထိုင်နေရလည်းပဲတကယ်ကိုအိန္ဒိယနေရပဲပေါ့ငိမ့်သက်တဲ့အိန္ဒိယနေရမယ်ပေါ့အော်အဲ့ဒါလဲမေတ္တာရှိလို့ပဲအဲငိမ့်သက်တဲ့အိန္ဒိယမရှိနေဘူးလို့ဆိုလို့ရှိရင်လည်းမေတ္တာမရှိလို့ပဲရန်ရှိလို့ပဲလို့ပြောကြပါစို့နော်နိပကောစဆိုနိပကဆိုတော့ရစ်ကြက်တာပေါ့နော်ကိုစကားလေးပြောလိုက်တစုံတစ်ခုလှုပ်လိုက်လှုပ်လိုက်ခါရက်ကိုရင်းကြက်ကြက်နဲ့လှုပ်တယ်ပေါ့နော်အဲရင်းကြက်ကြက်နဲ့လှုပ်တာမဟုတ်ဘဲတုံတုံလှုပ်လှုပ်နဲ့ပဲตัวหลุดနေတယ်မဖြစ်တတ်နေပဲหลุดနေတယ်ဆိုရင်လည်းပဲဒါလည်းပဲသူ့အနေနဲ့မေတ္တာမရှိလို့လို့ပြောမှာပေါ့တော့နိဗ္ဗကောသအပကိသောသတန်လောကအပကိသောသတန်လောကဟုတ်ဒီတန်နေဒီောသနိဗ္ဗကောသအပကဘောအပကဘဆိုတာတော့သူ့အနေနဲ့ဘယ်လိုမှအဲဘေးရအန္တရာယ်တွေနဲ့စကားပြောတာမျိုးမရှိဘူးပေါ့ဗျာတော့ကုလေသနန္ဒုခေတောအမျိုးပဲတခါတည်းကိုကနေပြီးတော့အဲဆွဲလန်းနေတာပေါ့ဗျာနော်ဟာငါ့မိဘကဆွဲလန်းနေငါမိဘကငါဆွဲလန်းနေငါတမီးမို့လို့ငါသားမို့လို့ငါဆွဲလန်းနေအဲ့လိုငါသားတမီးမဟုတ်တဲ့သူဘက်ကဆိုငါမလိုက်နိုင်ပါဘူးတဲ့ဆိုမျိုးဖြစ်နေတော့ဒါတော့ဒါကုလိတ္တနာနုဂိဋ္ဌမဟုတ်တော့ဘူးเนาะမှန်ပါဗျာဂိဋ္ဌဆိုတာဆွဲလန်းတာပဲနာနုဆိုတာမလောက်ရဘူးလို့ပြောနာနုဂိဋ္ဌဆိုတာဆွဲလန်းရဘူးလို့ပြောတာပေါ့เนาะမှန်ပါဗျာတကယ်တော့ကိုမျိုးဖြစ်သူမျိုးဖြစ်ကိုကနေပြီးတော့တကယ်ကိုရဲ့ဒါအညီညွတ်ကွာလောက်ပါမဟုတ်လားဗျာအဲအဲ့ဒါကိုနန္ဒုဂိတလို့ပြောတာပါပဲနော်ကုလေသနန္ဒုဂိတော့နာသခௌဒမသရေကိစီရေနာဝိညူပရိဥပဝေထေယောတကယ်တော့ဘယ်လိုအတိတရားမဲ့တဲ့တာမန်တိထတဲ့သူတယောက်ကပဲဖြစ်ဖြစ်ကဲ့ရဲ့စရာဖြစ်တဲ့အပြောမျိုးအပြုမျိုးအနေမျိုးတွေကိုကိုကနေဇိုးစင်းကလေးတောင်မှမလုပ်ခဲနေရမယ်တဲ့ဒါဆိုရင်တော့လည်းပဲမေတ္တာထားလို့ပဲပေါ့နော်โอ้ถ้าเราโทรไปมิตรท่าได้อัจฉะ15แจ่เว้ยเนี่ยเนาะครับเอ้ยตะกะณีไปแล้วดีกุลิตานันทุกิรนัสสะขุฏฐามาตรีเกษีสร้าเราโทรไปหาเว้ยเนาะไอ้15แจ่กูปွားอ่ะมาครับ
အဲ့ဒီ15ချက်ပွားလို့ရှိရင်ချစ်ပါဗောနော်မှန်ပါဗျာလူရရနော်မှန်ပါဗျာကျုပ်ရဲ့ပြောတယ်ဒီလူလူမျိုးကြီးဖြစ်တာတကယ်တော့သူမေတ္တာမထားလို့ဒီသူမအပြူကြီးဖြစ်တာလဲမေတ္တာမထားလို့လို့မှန်ပါမေတ္တာမထားဘူးဆိုတာသူလူထဲမှာချစ်တတ်ချစ်ချစ်တတ်ခင်တတ်အောင်မနေတတ်ဘူးမှန်ပါကျုပ်တို့လည်းဒီလိုပါပဲဗျာနော်မှန်ပါကျုပ်ဆိုရင်လည်းပဲငယ်တော့ကတော့ကျုပ်တို့လည်းလူပြိုးတော့ဖြစ်မှာပေါ့နော်မှန်ပါဒါပြန်လို့ချစ်တတ်ခင်တတ်အောင်မနေတတ်ဘူးမှန်ပါမနေတတ်တဲ့အခါကျကျုပ်တို့ဓာတ်ပုံကိုကြည့်ပြီးတော့သူတို့ကဘယ်လိုပြောလို့ဆိုတော့နင်းမျက်နှာကြီးဟာငါလှုပ်စာတွေကြီးတဲ့နင်တို့စားနေတဲ့လူတွေလို့ပြောနေတဲ့ပုံတန်ကြီးတယ်ပေါ့ဗျာကျုပ်ကပြောကြတာပေါ့နော်မှန်ပါဗျာအေးဟုတ်ပါပဲလို့ငါလည်းပဲသူတို့ပေးတာမျိုးလဲဘာမှရှိတာမှမဟုတ်တာဘူးဘောတော့အဲကျုပ်မျက်နှာကြီးကိုယ်တိုင်းကကျုပ်စိတ်တိုင်းဖြစ်နေတာဆိုတဲ့ခါကျမှန်ပါဘူးကျုပ်ကသူတို့အပေါ်မှာမေတ္တာမပွားဘူးလေမှန်ပါဘူးမေတ္တာမပွားဘူးလို့ဆိုတဲ့ခါကျသူတို့ကလည်းကိုယ်အဲမေတ္တာမရှိတဲ့သူတယောက်ဖြစ်နေမြင်တာမဟုတ်လားမှန်ပါဘူးအင်းမာနနဲ့ရှိနေတဲ့သူလို့ဆိုတာမျိုးလို့မြင်တာပေါ့ဗျာနော်အဲ့လိုပဲအပြူကြီးတွေယောက်ျားမရတာလည်းပဲသူတို့မေတ္တာနဲ့မနေတတ်လို့လူယောက်ျားကြီးတွေမိမပြရတာလေသူတို့မေတ္တာနဲ့မနေတတ်လို့ဗျာတော့သူတို့ကိုသူတို့ပဲအဓိကထားပြီးနေပြီလို့ဆိုရင်တော့သူများဟိုအတက်ကလည်းမလုပ်ဘူးဥစုလည်းမလုပ်ဘူးသူဥစုလည်းမလုပ်ဘူးသူအစာလည်းမလုပ်ဘူးဗျာတော့ကဲအဲ့ဒီလိုတွေဖြစ်ပြီဆိုရင်တော့သူမေတ္တာမရှိဘူးလို့ပြောကြဆိုအခုမေတ္တာပို့တတ်တယ်လို့ဆိုတဲ့လူတွေဘာမို့တို့ဆိုတော့ရပ်ပါကြပါစေချမ်းသာကြပါစေဒါပဲပို့တတ်တာမဟုတ်လားဟုတ်ပါဘူးအဲ့ဒါအရိယရဲ့မေတ္တာပို့ဒီမဟုတ်ဘူးအရိယာရဲ့မေတ္တာပုံနည်းကဘုရားရဲ့မေတ္တာပုံနည်းပဲမှန်ပါဗျာအဲ့ဘုရားရဲ့မေတ္တာပုံနည်းကိုပွားလိုက်လို့ရှိရင်ကတော့တကယ်ကိုသူလည်းပဲဒါအရိယာဖြစ်ပြီးဒီကလာမိစ္ဆာဒိဋ္ဌိတွေပယ်ပြီးဒီကလာလောဘတခါရကာမတွေကနေလွတ်မြောက်ပြီးသွားမှာပဲပေါ့ဗျာနော်မှန်ပါအဲ့ဒီလိုမျိုးလို့ဖြစ်တာကိုဒါအရိယာတရားရဲ့မေတ္တာလို့သူပြောတာမှန်ပါအဲ့ဒီအရိယာတရားရဲ့မေတ္တာကိုအရိယာတရားရဲ့မေတ္တာလို့တစ်ဆက်ပတ်ကိုမပေါ်လွင်တော့ဘူးဗျာမန္တန်ဖြစ်နေပဲတသေးသေးတရေတွေကိုကိုယ်မချောက်နဲ့အောင်ဘလူတွေပါလေရတယ်မဖန်းစားနဲ့အောင်အတွက်မှန်ပါဟောအဲ့ဒီမေတ္တာတုတ်ကိုရွတ်ပေးရမယ်ဟောအဲ့လူမျိုးလိုဖြစ်တာဗျာမှန်ပါကဲအဲ့လိုဆိုတဲ့အခါကျတော့ဒါဖျားရဲ့တကယ်အရိယာရဲ့ဟိုတည်းကပြက်ပြီလို့ပြောကြပါလို့တော့မှန်ပါအဲ့ဒါပဲမှန်ပါအဲ့ဒီအချက်15ချက်15ချက်တိုင်းတစ်ချက်တိုင်းတစ်ချက်တိုင်းလုံးလို့မရတာတစ်ခုမှမပါဘူးလုံးလို့ရတာကြီးတယ်ပဲအဲ့လုံးလို့ရတာဘာအကျိုးမှမရှိတဲ့လုံးစရာတွေလားဆိုရင်တစ်ခုမှမဟုတ်ဘူးတစ်ခုတည်းတစ်ခုတည်းကလုံးလိုက်ရအကျိုးရှိတယ်ဗျာနော်ပြန်ပါဗျာသူစမ်းတာတစ်ခုကဒီအချက်15ချက်ပေါ့နော်ဟုတ်ချက်ကမြစ်တာတို့ရွတ်နေတဲ့လူတွေလည်းထောင်နဲ့တောင်နဲ့သိန်းနဲ့ကိုရှိတာဆိုတော့ဒီ15ချက်နဲ့ပတ်သက်ပြီးတော့ရှင်းရှင်းလင်းလင်းဘယ်သူမှမပြောကြဘူးနော်အဲ့အထက်ကထာဖြောက်ခဲ့တာဗျာဟုတ်နော်ခုနလိုပဲမေတ္တာဆိုရင်ခုနလိုပဲရွတ်တာမျိုးပဲရွတ်ကြမယ်ဒါမှမဟုတ်လေမြန်မာလိုပေါ့နော်အားလုံးကြမ်းပါကြမ်းတချို့ဆိုရင်အဲ့ဒီကရဏီယမထကုတလေနာအချက်15ချက်ကိုဘယ်လိုအဋ္ဌကထာဖွင့်ထားခဲ့သလဲလို့ဆိုတာပြောပြမယ်နော်မှန်ပါဗျာဘယ်လိုအဋ္ဌကထာဖွင့်ပြရတာတကယ်လို့တဲ့မေတ္တာပို့တဲ့လူအားတဲ့ဒီချက်ကဒီအချက်15ချက်ကိုကျင့်နေရပဲတဲ့မှန်ပါကျင့်နေပြီးမှမေတ္တာပို့လို့မှအဲ့မေတ္တာစွန့်တာတဲ့ကိုယ်အဲ့ဒီအချက်15ချက်ကိုဖိုးဖားကျင့်ပြီးတော့နေနေတဲ့နေနေရသားနဲ့မေတ္တာပို့ရင်နဲ့အဲ့ဒီမေတ္တာမရောက်ဘူးတဲ့ဟုတ်ပါဘူးဟောသူကပို့တဲ့ဟာပဲသူကနေပြီးတော့စွန့်တယ်လို့ပြောတာနော်ပို့တဲ့ဟာမရောက်ဘူးလို့မစွန့်တော့ဘူးပေါ့နော်ပို့တဲ့ဟာမရောက်တာတရားပို့တဲ့သူကအားနည်းလို့ဘယ်လိုအားနည်းတာလို့ဆိုတော့ခုနကတက်ကဥစုတူးဥစုဆိုတဲ့ဟာတွေမကျင့်လို့ပေါ့ကဲအဲ့လိုဖြစ်သွားတာလေဗျသူကဏီတန်းလောက်ပြလိုက်တာပဲဗျအဲ့ဒါလေအတော့ကိုမကောင်းတာလို့ပြောကြသူပေါ့ဗျာတော့ဟိုအဓိကအကျဆုံးဥစ္စာကိုဖျားမြန်လှမ်းလိုက်တဲ့ပုံမျိုးပေါ့အဓိကအကျဆုံးဥစ္စာဖောက်လိုက်တယ်တကယ်ဖျားမြန်လှမ်းလိုက်တာအဲ့ဒါအဲ့လိုအဲ့ဒါကြောင့်လည်းအဲ့ဒါကိုအဓိကထားပြီးတော့မပြောကြဘူးပေါ့အဲ့တော့ဟိုမြစ်တာပွားမယ်ဆိုရင်မြစ်တာဘယ်လိုပွားမလဲမြစ်တာဘယ်လိုပွားမလဲဆိုတော့တောင်းတယုံသူဘယ်သူမင်းမမသိကြဘူးလို့မသိပါဘူးဗျာသိပါဦးဒါဟုတ်ပါတော့ပဲအဲခင်ဗျားလက်အိတ်ထောင်ရှိတာပဲဟုတ်တယ်လားနော်မေတ္တာပဲလို့ပွားရမလို့ဆိုရင်မေးပြောတတ်တာပေါ့နော်ဟုတ်ပါငါချစ်သူကိုသူကငါချစ်လာအောင်ငါပဲလို့မေတ္တာပွားခဲ့တယ်လေမှန်ပါဟုတ်တယ်လားနော်
တကယ်တော့သူ့ကိုငါချစ်တာလဲသူကငါ့ကိုချစ်အောင်မေတ္တာပွားလို့ငါသူ့ကိုချစ်တာလို့ဆိုရင်သူကငါ့ကိုဘယ်လိုပွားလို့လဲစကားပြောရင်ကိုယ်ပဲချိုးချိုးမိမ်မိန်ကလေးနဲ့ဟုတ်ပါတော့အဖြစ်အောင်ပွားတယ်လို့ဆိုလို့ရှိရင်မှန်မှန်ကန်ကန်ကလေးနဲ့တဲ့တဲ့မှန်မှန်ကလေးနဲ့ပြောတယ်လို့ဆိုရင်တော့ဒါကကိုယ်ကလည်းပဲတက်ကဥစုဒုစုဒုအစတဲ့ဆိုတဲ့ဟာတွေကအခုအဲ့ရတခုပါဝင်တာပဲမဟုတ်လားဟုတ်ပါတယ်။အော်အဲ့လိုမျိုးကြောင့်ချစ်တာလို့ကျုပ်ကဒီအပြိုကြီးတွေလိုလူမျိုးကြီးတွေလိုအိမ်တော်မကြတာမေတ္တာမပွားလို့ကျုပ်ကပြောတယ်မဟုတ်လားဗျာ။တကယ်မေတ္တာမပွားလို့အဲ့လူတွေကစကားပြောလဲခါတဲ့ဟောဘုဒ္ဓဘာသာနဲ့ပေါ့ဗျာနော်ဟုတ်ပါအဲလောက်ကန်လဲလို့ရှင်လည်းပဲခါမရှိမလင်းနေပေါ့ဗျာနော်အဲ့လိုဆိုတဲ့အခါကျသူတို့ကြိုက်စရာကိုမရှိဘူးမေတ္တာပြန်ထားစရာကိုမရှိဘူးပေါ့ဗျာနော်ပထတဲ့အခါကျဟိုလူကလည်းမလို့ခြင်းဒီလူကလည်းမလို့ခြင်းခံစားတာတော့ခံစားခြင်းတော့ခံစားခြင်းတာပေါ့နော်ခံစားဖို့နဲ့မပြီးဘူးသူနဲ့ရတော့ဒုက္ခတွေအများပါတယ်ဆိုတာပဲလို့နဲ့ဟောသူတို့ဘယ်သူမှမကြိုက်တော့ဘူးသူတို့ဒီလိုနဲ့အတက်ကြီးသွားတဲ့အခါကျလူမျိုးကြီးဖြစ်ဖြူကြီးဖြစ်နေနေရတော့တာလို့ပြောရမှာပေါ့နော်ဥစုလည်းပြင်းဆိုတော့မှပဲသူမင်းမကနေပြီးကန်ထုတ်လိုက်တာနော်ဟုတ်မှန်ပါတယ်ဗျာဟုတ်မှန်ပါတယ်ဗျာဒီစားရှင်နိုင်ခွေးလာကဲတရားရတော့နော်ဟုတ်ပါတယ်